မင်္ဂလာပါဒီကနေ့ chapter 9 capacitance အခန်းကဒုတိယမြောက်သင်ခန်းစာ lesson 2ကိုသွားမှာဖြစ်ပါတယ်ဒီ lesson 2မှာတော့သင်ရိုးစာအုပ်မှာပါတဲ့နမူနာပု္ပ္ပစာအချို့နဲ့လေ့ကျင့်ခန်းပု္ပ္ပစာအချို့ကိုတွက်ပြသွားမှာဖြစ်ပါတယ်အမှန်တကယ်ကတော့ဒါတွေဟာအကြောင်းသားများကိုယ်တိုင်တွက်ရမှာဖြစ်ပါတယ်သို့သောအကြောင်းမျိုးမျိုးကြောင့်အခုဒီမှာတွက်ပြသွားမှာဖြစ်ပါတယ်အဲ့တော့ဒီ example exercise ပု္ပ္ပစာကြီးတွေကဒီ lesson 2မှာပထမဦးဆုံး exercise number 15 and 7ကိုရင်တွက်ပါမယ်အဲ့ဒါပြီးရင်တော့ example 2ပြီးရင်သူနဲ့ပုံစံတူတဲ့ exercise number 11ကိုတွက်မှာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကတော့ exercise ထဲက exercise number 10 13 12ဒီပု္ပ္ပစာများကိုတွက်ပြသွားမှာဖြစ်ပါတယ်အခုအရင်ဆုံး exercise ထဲက exercise number 15ကိုတွက်ပြပါမယ်In an experiment with a capacitor, the charge which store was measured for different values of charging potential difference. Capacitor တစ်ခုကိုအသုံးပြုတဲ့စမ်းသပ်ချက်တစ်ခုမှာသူကအမျိုးမျိုးသော charging potential ဒီအတွက်သူက potential difference အမျိုးမျိုးအတွက်ဒီ capacitor မှာ store လုပ်ထားတဲ့ charge တန်ဖိုးများကိုသူကတိုင်းတာထားတယ်လို့ပြောပါတယ်အဲဒီတိုင်းတာရတဲ့ရလဒ်တွေကို the results are tabulated below အဲ့တော့ရလဒ် results တွေကိုအောက်မှာ tabulated below ဇယားနဲ့ဖော်ပြထားပါတယ်အဲဒီထဲမှာသူကcharging potential 5မျိုးအတွက် capacitor မှာ store လုပ်တဲ့ charge တွေကို microcoulomb နဲ့တိုင်းတာရတဲ့ရလဒ်5မျိုးကိုဖော်ပြထားပါတယ်အဲ့ဒါပြီးရင်ပု္ပ္ပစာက one plot a graph of charge stored on y-axis against plotting potential against potential difference on x-axis လို့ပြောပါတယ်အဲသူက plot a graph တစ်ခုဆွဲရမှာဖြစ်ပါတယ် graph ဆွဲတဲ့အခါမှာဒီပု္ပ္ပစာမှာသူကဝင်ရိုးပါတစ်ခါလေးရွေးပေးထားပါတယ်သူက charge ကို y ဝင်ရိုးမှာထားပြီးတော့ potential difference ကို x ဝင်ရိုးမှာထားရမှာဖြစ်ပါတယ်အဲ့ဒါပြီးနံပါတ်2က use the graph to calculate the capacitance of the capacitor used in the experiment ဒီ experiment မှာအသုံးပြုထားတဲ့ capacitor ရဲ့ capacitance ကိုရေးဆွဲထားတဲ့ graph ကိုအသုံးပြုပြီးတော့တွက်ပေးပါလို့ခိုင်းတာဖြစ်ပါတယ်အဲ့တော့ဒါကြောင့်ဒီပု္ပ္ပစာမှာအရင်ဆုံးသူပေးထားတဲ့ဇယားထဲမှာဖော်ပြထားတဲ့ results တွေကနေပြီးတော့ graph ဆွဲဖို့လိုပါတယ်အဲ့တော့ဒီ graph ကိုဆွဲတော့မယ်ဆိုတော့အရင်ဆုံး graph ရဲ့ heading title ခေါင်းစဉ်ကိုရင်တက်ပါမယ်သူက potential difference b နဲ့ charge q တို့ကိုရေးဆွဲထားတဲ့ graph ဖြစ်တဲ့အတွက်ကြောင့်သူကို graph အနေနဲ့သူ့ကို bq graph လို့ခေါ်ပါမယ်အဲ့တော့ဒီမှာသူကဝင်ရိုးတွေကိုပေးထားပါတယ် y ဝင်ရိုးနဲ့ x ဝင်ရိုးပါအဲ့တော့ x ဝင်ရိုးမှာဘာကိုထားပါလို့ပြောလဲဆို potential difference ကိုထားခိုင်းတာဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာ x ဝင်ရိုးမှာသူက potential difference b ကိုထားပါမယ် y ဝင်ရိုးမှာကတော့သူထားခိုင်းတဲ့ charge ကိုပြောတာဖြစ်လို့ charge ရဲ့ indicator က q ဖြစ်လို့ဒီမှာ y ဝင်ရိုးမှာ q ကိုထားပါမယ်အဲ့ဒါပြီးရင်သူ့ရဲ့ graph ရဲ့ခေါင်းစဉ်ကတော့ bq graph လို့တက်ပါမယ်အဲ့တော့ graph တစ်ခုမှာသူကခေါင်းစဉ်တက်ပြီးရင်ဒီဝင်ရိုးနှစ်ခုမှာဆွဲဖို့အတွက်လိုအပ်တာက scale ဖြစ်ပါတယ်အဲ့ဒီ scale ကိုပေးထားတဲ့ data တွေကနေပြီးတော့ကို graph ဆွဲမဲ့စာရွက်ရဲ့အရွယ်အစားပေါ်မှာမူတည်ပြီးတော့ရွေးချယ်ရမှာဖြစ်ပါတယ်အခုဒီမှာကတော့ scale ကိုအကောင်းဆုံးယူဆထားတဲ့ scale တစ်ခုကိုရွေးချယ်ပေးမှာဖြစ်ပါတယ်အဲ့တော့ scale ရွေးတဲ့အပေါ်မှာမူတည်ပြီးတော့ graph ရေးဆွဲရတာကလွယ်ကူခြင်းခက်ခဲခြင်းများဖြစ်လာနိုင်ပါတယ်အခုဒီမှာရွေးထားတဲ့ scale လေးကတော့ x ဝင်ရိုးအတွက်1 inch ကို3 volt နှုန်းနဲ့ထားမှာဖြစ်ပါတယ်ပြီးရင် y အဲ့တော့ x ဝင်ရိုးအတွက်1 inch 3 volt ဆိုတော့ကြတော့ဒီမှာရှိတာက potential difference က12 volt ထိရှိတဲ့အတွက်ကြောင့်သူက4လက်မရေးဆွဲရမှာဖြစ်ပါတယ်တစ်လက်မကို3 volt နှုန်းနဲ့ပါအဲ့ဒါပြီးလို့ရှိရင် y ဝင်ရိုးအတွက်ကတော့ y ဝင်ရိုးကို1 inch ကို30 microcoulomb ထားမှာဖြစ်ပါတယ်အဲ့တော့30 microcoulomb ထားတယ်ဆိုတော့ကြတော့သူကအများဆုံးကဒီ result တွေပေးထားတဲ့ဇယားမှာကြည့်90 microcoulomb ရှိပါတယ်ဒါကြောင့်သူက3လက်မရေးဆွဲရင်ရပါပြီတစ်လက်မကို30 microcoulomb scale နဲ့ဆွဲမှာဖြစ်ပါတယ်ဒီ
graph ကို scale လဲရွေးပြီးပြီဝင်ရိုးတွေလည်းဆွဲပြီးပြီဆိုရင်တော့သူ့ကို graph ကိုစဆွဲပါမယ် graph ကိုစဆွဲတဲ့အခါမှာဒီမှာရှိတဲ့ပေးထားချက်ကျူနဲ့ b နဲ့အတွဲ5ခုကနေပြီးတော့ဒီပေါ်မှာအမှတ်တွေမှတ်ပြီးပုံမှန်အားဖြင့်ရေးဆွဲရန်ဖြစ်ပါတယ်သို့တော့အဲ့ဒီလိုသာရေးဆွဲနေမယ်ဆိုရင်စာမွေးကန်းထဲမှာဘလို့မှအချိန်လောက်မှာမဟုတ်ပါဘူးဒါကြောင့်မလို့အစဉ်အပြေဆုံးအနေနဲ့သူ့ကိုဒီမှာနောက်ဆုံးအမှတ်ကိုပဲယူပါမယ်နောက်ဆုံးအမှတ်ကသူကဝိုင်ဝင်ရိုးက60 microcoulomb နဲ့ h ဝင်ရိုးက12 volt ပါသူတို့ဒီ graph မှာရှိတဲ့12 volt က4လက်မနေရာ90 microcoulomb ကတော့ဝိုင်ဝင်ရိုးမှာရှိတဲ့3လက်မနေရာလေးဖြစ်တဲ့ကြောင့်သူကလွယ်ကူသူကအမှတ်တစ်ခုကိုဒီမှာမှတ်လို့ရမှာဖြစ်ပါတယ်အခုလိုနောက်ဆုံးမှတ်ဖြစ်တဲ့အမှတ်ကိုမှတ်ပြီးလို့ရှိရင်တော့သူက B0 ဆိုရင်ကျူ0ဖြစ်မှာဖြစ်ပါတယ်ဒါကြောင့်မလို့သူ့ကို0 origin နဲ့ဖြတ်ပြီးတော့ graph ဆွဲလိုက်ပါပြီဒါဆိုရင် graph ဆွဲပြီးသားဖြစ်သွားပါပြီအလွန်မြန်မြန်ဆန်ဆန်ဆွဲလို့ရပါတယ်အဲ့ဒါပြီးရင်အဲ့တော့ဒီမှာရှိတဲ့အမှတ်တွေကိုသတ်မှတ်ဖို့အတွက်အရင်ဆုံးဝိုင်ဝင်ရိုးကိုကြည့်ပါမယ်ဝိုင်ဝင်ရိုးမှာရှိတဲ့ပထမအမှတ်အတွက်ကသူက 7.5 microcoulomb လို့ပြောပါတယ်အဲ့တော့ဒီမှာ wine scale ကိုကြည့်ရင်တစ်လက်မကို30 microcoulomb ထားပါအဲ့ဒါဆိုရင် 7.5 ဒီတစ်လက်မရဲ့သူက4ပုံတစ်ပုံတနည်းပြောရင်အစိတ်ကလေးနဲ့ပြောရင်နှစ်စိတ်ခွဲနေရမှာ 7.5 ဖြစ်ပါမယ်ဒါကြောင့် wine ရိုးပေါ်မှာ0 origin ကနေပြီးအပေါ်ကိုနှစ်စိတ်ခွဲ 2.5 အဲ့ဒီအစိတ်ကလေးမှာအမှတ်တမှတ်မှတ်ပြီးတော့သူ့ကိုဒီပေါ်မှာအမှတ်မှတ်ပါမယ်အဲ့ဒီနေရာကို 7.5 လို့ရေးလိုက်ပါမယ်ဒီတမှတ်ပဲရှာဖို့လိုပါတယ်ကျန်တာတွေကလွယ်ပါတယ်ဘာဖြစ်လို့လဲဆိုရင်နောက်တစ်ခုကဒီကျူရဲ့တန်ဖိုးနောက် data တစ်ခုက30 microcoulomb ဆိုတာဒီမှာရှိပြီးသားတိုင်းစရာမလိုတော့ပါဘူးတစ်လက်မနေရမှာပါသူ့နေရာမှာအမှတ်ကလေးမှတ်ထားပါမယ်အဲ့တော့ဒီဟာ30 microcoulomb လို့ဒီမှာထည့်ပြီးသားဖြစ်နေပါပြီအဲ့ဒါပြီးနောက်တစ်ခုက60သူကလည်းပဲဒီနှစ်လက်မအကွာမှာမှတ်ပြီးသားနေရာပေါ်မှာအမှတ်ကလေးထပ်မှတ်မှာပဲအဲ့ဒါပြီးတော့နောက်ဆုံးတစ်ခုကနောက်တစ်ခုက775ဆိုတော့ကြတော့သူဒီဝိုင်ဝင်ရိုးမှာသူကနှစ်လက်မနဲ့5စိတ်နှစ်လက်မခွဲနေရာမှာသူ့ကိုအမှတ်ပေးရုံပဲဖြစ်ပါတယ်ဒါ 7.5 အတွက်ပါ90အတွက်အမှတ်ကတော့ graph မှာပေါ်အစွန်ဆုံးမှာရှိပြီးသားဖြစ်ပါတယ်ဒါဆိုလို့ရှိရင်ဝိုင်ဝင်ရိုးမှာရှိတဲ့တန်ဖိုး5မျိုးအတွက်ကျူတန်ဖိုးများကိုဝိုင်ဝင်ရိုးမှာမှတ်ပြီးပါပြီသူ့ကိုမှတ်ပြီးရင်တော့ဒီကနေပြီးတော့ဘာလုပ်မလဲဆိုရင် h ရိုးနဲ့အပြိုင်ဒီအမှတ်5ခုကနေအဆက်မြင်း5ချောင်းဆွဲပါမယ်ဘယ်ရောက်အောင်ဆွဲမလဲဆိုရင်ရေးဆွဲထားတဲ့ graph မြင်းချောင်းပုံကိုရောက်အောင်ဆွဲသွားမှာဖြစ်ပါတယ်ဒီဆွဲတဲ့အခါမှာသူကဒီမြင်းချောင်းလေးတွေဟာဝိုင်ဝင်ရိုးနဲ့ပြိုင်နေဖို့အရေးကြီးပါတယ်အဲ့တော့အဲ့လိုဆွဲလိုက်လို့ရှိရင် graph ပေါ်မှာလာပြီးတော့မြင်းချောင်း5ချောင်းကထိတဲ့နေရာ5ခုတွေ့ပါလိမ့်မယ်အဲ့ဒီ5ခုကိုထင်းထင်းရှားရှား graph ပေါ်မှာတဲ့တဲ့အမှတ်ကလေး5ခုမှတ်လိုက်ရုံပါပဲအဲ့ဒါလေးမှတ်ပြီးရင်တော့ဒီအမှတ်တွေကနေ h ဝင်ရိုးကိုဒေါင်လိုက်ဝိုင်ဝင်ရိုးတိုင်ဝိုင်ရိုးနဲ့အပြိုင်မြင်း5ချောင်းအစစ်မြင်းနဲ့ဆွဲပါမယ်အဲ့ဒီခါမှာဒီဆွဲလိုက်တဲ့အစစ်မြင်းလေး5ချောင်းအခုဆွဲလိုက်တဲ့အစစ်မြင်းလေး5ချောင်းစီဝိုင်ဝင်ရိုးမှာနေရာ5ခုမှာလာပြီးတော့တွေ့မှာဖြစ်ပါတယ်အဲ့ဒီဝိုင်ဝင်ရိုးနဲ့တွေ့တဲ့နေရာတွေမှာအမှတ်တစ်ခုစီမှတ်ပါမယ်၎င်းအမှတ်များသည် x ရိုးနဲ့တွေ့တဲ့နေရာမှာအမှတ်5ခုမှတ်ပါမယ်၎င်းအမှတ်များသည်ဒီမှာ x အတွက်ပေးထားတဲ့ potential 1 volt 4.0 volt 8 volt 10 volt 12 volt ဒါတွေပဲဖြစ်ပါအဲ့တော့ဒီဟာလေးဟာအကယ်၍သာသူ့ကိုအခုပြောတဲ့အတိုင်းသေးသေးချာချာဆွဲနိုင်ပြီဆိုရင်သူ့ကို scale ကိုက်မကိုက်ပြန်တိုင်းပြီးတော့ဆွဲရင်လည်းပဲဒီတိုင်းပဲရမှာဖြစ်ပါတယ်အဲ့တော့ဘာဖြစ်လို့ဒီလိုပြောရသလဲဆိုလို့ရှိရင်အကယ်၍မြန်ဤပု္ပ္ပစာကိုမေးလာခဲ့ရင်အဲ့တော့ graph စာရွက်မရှိဘဲနဲ့ answer paper ထဲမှာဖြေဆိုရမှာဖြစ်တဲ့အတွက်ကြောင့်သူ့ကိုမြန်မြန်ဆန်ဆန်နဲ့မှန်ကန်ကန်ရေးဆွဲနိုင်ရန်အတွက်ပြင်ရင်ဖြစ်ပါတယ်သို့မဟုတ်ရင်ဒီပု္ပ္ပစာကြီးကိုရှောင်းဆိုတော့ကြတော့စောင်းမမှာမေးလာရင်ဒီပု္ပ္ပစာကိုအတွက်အမှတ်မရမှာစိုးတဲ့အတွက်ဒီနီးနဲ့ရေးဆွဲရင်လည်းပဲဒါမြန်မြန်ဆန်ဆန်ပြီးတော့မှာဖြစ်ပါတယ်အဲ့ဒါဆိုမေခွန်းနံပါတ်1ဖြစ်တဲ့ plot a graph ဆွဲပါဆိုတဲ့မေခွန်းအတွက်ပြည့်စုံသွားပါပြီအဲ့ဒါပြီးမေခွန်းနံပါတ်2ပါUse the graph to calculate the capacitance of the capacitor used in the experiment. ဒီ
စမ်းသပ်ချက်မှာသုံးတဲ့ capacitor ရဲ့ capacitance ကို graph ကိုသုံးပြီးတွေ့ရမှာပါသူက formula သုံးတွက်ပါလို့ပြောတာမဟုတ်ပါဘူး graph ကိုသုံးတွက်ဖို့ပဲဖြစ်ပါတယ်အဲ့တော့ဒီမှာရှိတဲ့ graph ကဒီ capacitor ရဲ့ B တန်ဖိုးအမျိုးမျိုးအတွက် Q တန်ဖိုးတို့ကိုရေးဆွဲထားတာဖြစ်ပါတယ် capacitor တစ်ခုရဲ့ capacitance C ဆိုဒီမှာ ratio of the charge to the potential difference ကိုပြောထားပါတယ် C ညီမျှခြင်း Q by B ပါအဲ့ဒါဆိုလို့ရှိရင်အဲ့တော့ဒီမှာကြည့်မယ်ဆိုရင် Q ကဒီနှစ်ခုရဲ့အချိုးစီဒီ graph ရဲ့ slope ပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီ graph ကနေဘာပြောနိုင်လဲဆိုရင် capacitance C ဒီ slope of the graph ပဲဖြစ်ပါတယ်အဲ့တော့ဒီကနေပြီးတော့ဘာကိုရှာပေးရမလို့ graph ကတစ်ဆင့် slope ကိုရှာပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့ from graph slope သူ့ရဲ့ slope ဒီ delta Q divided by delta B ပါ delta Q ဆိုတာ charge အမှတ်နှစ်ခုမှာရှိတဲ့ graph ပေါ်မှာရှိတဲ့အမှတ်နှစ်ခုရဲ့ဒီ charge ရဲ့ခြားနာခြင်းဖြစ်ပြီးတော့ delta B ကတော့ဒီခုနပြောတဲ့အမှတ်နှစ်ခုအတွက် potential difference ရဲ့ခြားနာခြင်းဖြစ်ပါတယ်ဒါကြောင့်မလို့သူ့ကိုတွက်ဖို့အတွက်သူစီ delta Q စီ Q2 minus Q1 ဖြစ်ပြီးတော့ delta B စီ B2 minus B1 ပါအဲ့တော့ Q2 တို့ Q1 တို့ B2 တို့ B1 တို့ဒီ graph ပေါ်မှာရှိတဲ့အမှတ်နံပါတ်1နဲ့2တို့မှာရှိတဲ့ x ဝင်ရိုးရဲ့အတိုင်းတာ y ဝင်ရိုးရဲ့အတိုင်းတာဒီနည်းပြောရင် B ဒီနည်းပြောလို့ရှိရင် Q လို့ပဲဖြစ်ပါတယ်ဒါကြောင့်သူ့ကိုတွက်နိုင်အောင်မိကုန်းက use the graph လို့ပြောတဲ့အတွက်ကြောင့်သူ့ကိုတွက်နိုင်အောင်ဒီ graph ပေါ်မှာနှစ်သက်ရာနေရာမှာအမှတ်နံပါတ်1နဲ့အမှတ်နံပါတ်2ဆိုပတ်ပါမယ်အခုဒီမှာ1နဲ့2နဲ့ကိုဘယ်မှာမှတ်ထားလို့တွက်လို့လွယ်အောင်လို့3 volt နဲ့တဲ့တဲ့နဲ့6 volt နဲ့တဲ့တဲ့အဲ့ဒီနေရာမှာအမှတ်1 2နှစ်ခုမှတ်လိုက်ပါတယ်အဲ့လိုအမှတ်1နဲ့အမှတ်2နဲ့မှတ်ပြီးပြီဆိုရင်သူကနေတစ်ဆင့်ဒီ Q2 minus Q1 B2 minus B1 တနည်းပြောရင် delta Q နဲ့ delta B ကိုတွက်နိုင်မှုအတွက်အခုလိုဒေါင်းမန်တရိကန်လေးဆွဲပါတယ်ဒါလေးဟာကလေးတို့အတွက်နော်မာတန်းသင်ချာမှာသင်ကြားခဲ့မှုတဲ့ slope တုန်းကတွက်နည်းတိုင်းပဲဖြစ်ပါတယ်ဒါ slope of the graph ကိုတွက်တာပါအဲ့ဒီကမှတစ်ဆင့်ဘာကိုရလာမလဲဆိုရင်ဒီမှာရှိတဲ့ delta Q ဝင်ရိုးအတိုင်းတိုင်းရမှာဖြစ်ပါတယ်သူ့ကိုတိုင်းကြည့်တဲ့အခါမှာဒီအတိုင်းဒီ scale တိုင်းဆွဲထားမယ်ဆိုသူ့ကိုတိုင်းကြည့်ရင်အဲ့ဒီအတိုင်းဒါလေးဒီ 0.75 inch ရမှာဖြစ်ပါတယ်အဲ့ဒါပြီးရင်အောက်မှာရှိတဲ့ delta B x ဆိုတဲ့တိုင်းတဲ့ကောင်မှာသူကတော့3 volt နဲ့6 volt ကြားထဲမှာတစ်လက်မှပဲဖြစ်ပါတယ်သူကတော့1 inch ပါအဲ့ဒါဆိုလို့ရှိရင်ဒီတန်ဖိုးများကိုရပြီးလို့ရှိရင် Q2 minus Q1 ဆိုတာကအမှတ်နံပါတ်2မှာရှိတဲ့ Q နဲ့အမှတ်နံပါတ်1မှာရှိတဲ့ Q တို့ရဲ့ခြားနာခြင်းပုံမှာကြည့်ရင် 0.75 inch ဖြစ်ပါတယ်သို့တော်သူကဒါလက်မအကွာအဝေးလေးပဲဖြစ်ပါတယ်သူက Q တန်ဖိုးမဟုတ်သေးပါဘူးသူ့ရဲ့ Q တန်ဖိုးအစစ်မှန်ကိုလိုချင်တယ်ဆိုရင်အဲ့ဒီ y ဝင်ရိုးအတွက်1 inch is equal to 30 microcoulomb သူ scale နဲ့ပြန်မြောက်မှ Q တန်ဖိုးရမှာပါထိုနည်း၎င်းပဲအောက်မှာရှိတဲ့ delta B 1 inch ကိုလည်းပဲဒီ x ဝင်ရိုးရဲ့ scale 3 volt နဲ့မြောက်ပေးဖို့လိုပါတယ်ဒါကြောင့်မို့လို့အခုဒီမှာသူ့တန်ဖိုးတွေကို graph ကရတဲ့တန်ဖိုး 0.75 into scale တန်ဖိုး30အဲ့ဒါပြီးအောက်က1 inch into scale ရဲ့တန်ဖိုး1 inch က3 volt ဖြစ်လို့3နဲ့မြောက်ပါမယ်ဒါတွေအားလုံးကိုရှင်းလိုက်မယ်ဆိုရင်တော့ဒီ capacitor လေးရဲ့ဒီ experiment မှာသုံးထားတဲ့ capacitor လေးရဲ့ capacitance ဒီ 7.5 microfarad ဆိုတဲ့အဖြေကိုရမှာဖြစ်ပါတယ်ဒီအဖြေဒီမှာရှိတဲ့ပေးထားတဲ့အပေါ်က graph ဆွဲတဲ့ data များကတွက်တာမဟုတ်ပါဘူး graph ကိုဆွဲပြီးမှ graph ကရတဲ့ဖော်ပြချက်တွေနဲ့တွက်ချက်ရတာဖြစ်ပါတယ်ဒါကြောင့်မို့လို့နံပါတ်2က use the graph လို့ပြောတာအဲ့တော့ဒီအတိုင်းပဲ graph ကိုသုံးပြီးတွက်တာဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်ပု္ပ္ပာနံပါတ်15ဟာဖြည့်ဆို့ခြင်းတင့်လျောက်ပတ်တဲ့အချိန်တွင်းမှာပြီးစီပါလိမ့်မယ်မှန်လဲမှန်ပါလိမ့်မယ်မြန်လဲမြန်ပါလိမ့်မယ်ဒါကြောင့်မို့လို့ဒီနည်းဒီ graph ဆွဲတဲ့အခါမှာသူပင်ဆွဲတဲ့တိုင်းမဟုတ်ဘဲနဲ့ဒီအတိုင်းရေးဆွဲဖို့အတွက်မှားကြတာဖြစ်ပါတယ်အဲ့ဒါပြီးရင်တော့နောက်တစ်ပုဒ်သွားမှာဖြစ်ပါတယ်နောက်တစ်ပုဒ်က exercise number 7ဖြစ်ပါတယ်အဲ့တော့ exercise number 7ကလည်းဒီ exercise number 15ကိုအခြေပြုထားတဲ့ပုံစံဖြစ်ပါတယ် exercise number 15မှာစောစောလုံးဟာလေးပြန်ကြည့်ပါမယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်သူက Q နဲ့ B နဲ့ကို graph ဆွဲလိုက်တဲ့အခါမှာ straight line မြင်းပြောင်းရအောင်မြင်းပြောင်းရတဲ့အတွက်ကြောင့်သူ
သူကကျူနဲ့ B နဲ့ဓာတ်ရိုက်ချိုးတူပါတယ်ကျူနဲ့ B နဲ့ဓာတ်ရိုက်ချိုးတူတဲ့ကြောင့်ကျူပြောင်းရင် B ကလည်းလိုက်ပြောင်းပါမယ်နောက်တစ်ခါဒီ capacitor တစ်ခုတည်းပါ experiment မှာသုံးတာအဲ့ဒီ capacitor တစ်ခုတည်းအတွက်ဆိုရင်တော့ capacitance ဒီကိန်းစီဖြစ်နေတာကိုတွေ့ရပါမယ်ဘာဖြစ်လို့လဲဆိုရင်ပုံမှာအမှတ်1နဲ့2ကိုကြိုက်ရနေရယူဘယ်နာပဲယူကြိုက်သလိုယူပါအဲ့လိုယူလို့ရှိရင်တွက်လို့ရှိရင်သေချာတိုက်တွက်ရင် capacitance တန်ဖိုးဒီ7.55 microfarad ပဲရမှာဖြစ်ပါတယ်ဒါကြောင့်ရှေ့မှာပြောခဲ့ပါတယ် capacitance of a capacitor does not depend on Q and B capacitor တစ်ခုရဲ့ capacitance ဒီ Q နဲ့ B မှာမူမတည်ပါဘာဖြစ်လို့လဲ Q is directly proportional to B ပြောခဲ့ပါတယ်အဲ့ဒီချက်ကိုပြန်ပြီးတော့ဒီက confirm လုပ်တဲ့ပုံစံတစ်ခုဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်သူက Q နဲ့ B နဲ့ဓာတ်ရိုက်ချိုးတူနေတယ်ဆိုတာကိုလည်းဒီ graph ကနေသိနိုင်ပါတယ်အခု exercise number 7ကတော့ဒီ concept တွေအသည့်တွေကိုရပြီဆိုရင် exercise number 7ကပြောလိုက်တာလေးကမေးထားတာလေးက a capacitor has a capacitance of 5.0 microfarad capacitor တစ်ခုမှာ capacitance တန်ဖိုး 5.0 microfarad ရှိပါတယ် how much of the charge should be removed in order that the potential difference between its place decreases by 40 volts အဲ့တော့ဒီ capacitor လေးမှာ potential difference 40 volt 40 decrease by လျော့နည်းသွားဖို့အတွက် how much of charge should be removed အဲ့တော့ yes ဘယ်လောက်ဖယ်ထုတ်လိုက်ရမလဲလို့မေးတာဖြစ်ပါတယ်အဲ့တော့ဒီမှာပေးထားတာကတော့ capacitance ကိုပေးထားပြီးတော့ဒီမှာပေးတဲ့40 volt ဆိုတာစဉ်းစားပါမယ် B မဟုတ်ပါဘူးသူစီလျော့နည်းသွားသော decrease by လို့ပြောပါတယ်သူစီ B1 minus potential difference ရဲ့သူခြားနာခြင်းပဲဖြစ်ပါတယ် B1 minus B2 ဆိုဒီမို့ B2 minus B1 မှာသူက delta B ကိုပေးတာဖြစ်ပါတယ်ဒါဟာ delta B ကိုပေးတယ်ဆိုတာကိုရှေ့မှာတွက်ပြခဲ့တဲ့ပုံစံနံပါတ်15ကနေဒါစဉ်းစားလို့ရပါတယ်အဲ့ဒါပြီးသူမေးတာက how much of charge should be removed လျှက်စစ်ဘယ်လောက်ဖယ်ထုတ်လိုက်ရမလဲလို့မေးတာပါလျှက်စစ်ဘယ်လောက်ရှိသလဲလို့မေးတာမဟုတ်ပါဘူးဒါကြောင့်မို့လို့ remove လုပ်ရမယ်လျှက်စစ်ဒီပဲ Q2 minus Q1 ကို Q နှစ်ခုရဲ့ခြားနာခြင်းကိုမေးတာဖြစ်ပါတယ်ဒါကြောင့်မို့လို့သူ့ကိုတွက်ဖို့အတွက်အရင်ဆုံးပုံစံမှာရှိတဲ့ပေးထားချက်များကိုသေသေချာချာရေးရမှာဖြစ်ပါတယ်အဲ့တော့ဒီ C တန်ဖိုးကတော့ကိန်းတွေပါသူက C is equal to 5.0 microfarad ဖြစ်ပါလိမ့်မယ်အဲ့ဒါပြီးရင်ဒီ40 volt သူ့ကိုသတိထားပါသူဒီ B လို့ရေးလို့မရပါဘူးသူဒီ B နှစ်ခုရဲ့ခြားနာခြင်းဖြစ်တဲ့ delta B B2 minus B1 delta B is equal to 40 volt ဒါကိုပေးတာဖြစ်ပါတယ်ဘာဖြစ်လို့လဲ bracket ထဲကရေးပေးပါသူက decreases ကျော်နည်းသွားတဲ့ပို့ဖြစ်လို့ပါအဲ့ဒါပြီးရင်ကျောင်းသားများကိုမေးတာကသူက Q2 minus Q ပါသူက delta Q ကိုမေးတာဖြစ်ပါတယ်သူကဖယ်ထုတ်ရမယ်လျှက်စစ် remove လို့ပြောတာဖြစ်ပါတယ်ဒါတွေပေးထားပြီးရင်တော့ခုတွက်ပါမယ်ဒီမှာကတော့ graph မဟုတ်ပါဘူးပုံစံနည်းနဲ့တွက်ရမှာဖြစ်ပါတယ်ပုံစံနည်းနဲ့တွက်မယ်ဆိုတော့ကြတော့ capacitor တစ်ခုရဲ့ capacitance ပုံစံနည်းဟာ C ညီမျှခြင်း Q ပိုင်းပြီးပါအဲ့တော့ဒီမှာလိုချင်တာက delta Q ပေးထားတာက delta B အခုဒီမှာ formula မှာ delta တွေမပါပါဘူးမပါလို့ရှိရင်ဒီ formula ကိုအဲ့ဒီလို delta difference တွေနဲ့ရေးလို့ရပါလားရပါတယ်ဘယ်ချက်ကိုသုံးပါလဲ since C does not depend on Q and B C ဟာ Q နဲ့ B ပေါ်မှာမူမတည်တဲ့အတွက်ကြောင့် Q ပြောင်းရင် B ကလည်းလိုက်ပြောင်းတဲ့အတွက်ကြောင့်စောစောက graph မှာရေးဆွဲတဲ့အခါမှာဒီ capacitance ကဒီ graph ရဲ့ slope ဖြစ်တဲ့အတွက်ကြောင့်ဒီ graph ကြီးကမြင့်ပြောင်းဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီချက်တွေကြောင့်သူ့ကိုဘယ်လိုရေးနိုင်လဲဆိုရင် C is equal to delta Q by delta B လို့ရေးနိုင်ပါတယ်ဒါကြောင့်မို့လို့ပုံစံနည်းမှာ C ညီမျှခြင်း Q by B လို့တန့်ရေးပြီးမတွက်စေချင်ပါဘူးအဲ့တော့ဒီဟာလေးကသူဒီပုံစံလေးမှာ concept လေးတစ်ခုထောက်ထားတာရှိပါတယ်သူကဘာကိုထောက်ထားသလဲဆိုရင် capacitor တစ်ခုရဲ့ capacitance ဒီ Q နဲ့ B ပေါ်မှာမူမတည်ဘူးသူကဂိမ်းစီဖြစ်တယ် Q နဲ့ B နဲ့ကဓာတ်ရိုက်ချိုးတူတယ်ဆိုတော့ရှေ့ကချက်အဲ့တော့ဒီ number 7ကိုမတွက်ခင်မှာပုံစံ number 15ကိုအရင်တွက်ရတဲ့ရည်ရွယ်ချက်ကလည်းဒါကြောင့်မှဖြစ်ပါတယ်အဲ့ဒီကြမှာ C is equal to delta Q by delta B လို့ပြောင်းရေးပါမယ်အဲ့ဒါပြီးတော့မှသူမေးတဲ့မေးခွန်းဖြစ်တဲ့ charge remove delta Q is equal to C into delta B ပါ therefore 5 into 40 that is equal to 200 microcoulomb ဒီတိုင်းပဲတွက်စေချင်ပါတယ်C ညီမျှခြင်း Q by B ထဲမှာတန့်အစားထိုးရင်ဒီဖြေတော့ရမှာပါသို့သောအမှတ်
အပြည့်ရနိုင်ပါမလားဆိုတာကိုတော့အာမခံလို့မရပါဘူးအဲ့တော့အဲ့ဒါပြီးရင်တော့နောက်တစ်ခုကတော့ကျောင်းသားများကိုတွက်ပြမဲ့ပုံစံက example 2ပဲဖြစ်ပါတယ်အဲ့တော့သူက the area of each plate of a parallel plate capacitor is 2 meter square and the distance between two plates is 4 millimeter if the potential difference between the plate is 12,000 both and the dielectric constant of the insulating material between them is 3. 5. The capacitance of the parallel plate capacitor. B. The magnitude of the charge on each plate. C. The electric field intensity between the plates and D. The energy stored by the capacitor. ဒီပုံစံလေးဟာမိကုံးဟောင်းနေမှာသွားကြည့်တဲ့အခါမှာအမေးများတာကိုတွေ့ရဘာဖြစ်လို့လဲဆိုသူကသင်ခဲ့တဲ့ရှေ့ပိုင်းမှာသင်ပြီးသားပုံစံကြီးတော်တော်များများကိုစုံစုံလင်းလင်းအသုံးပြုပြီးတွေ့တဲ့ပုံစံဖြစ်လို့ပါအဲ့တော့သူကခက်သလားဆိုတော့မခက်ပါဘူးလွယ်လွယ်လေးပါအဲ့တော့ပေးထားချက်များကိုအရင်ကြည့်ပါမယ်ဒီမှာပေးထားတာက2 meter square ဆိုတာ area ကိုပေးတာပါအဲ့တော့သူက plate ပြားများရဲ့ area ဖြစ်ပါတယ်အဲ့ဒီ plate ပြားတွေရဲ့ကြားထဲမှာအကွာအဝေးက4 millimeter လို့ပြောထားပါတယ်ဒါကြောင့်မို့လို့သူကိုပေးထားရဲ့အနေနဲ့နံပါတ် A ကိုတွက်ဖို့အတွက်2 meter square ဆိုတာ area of the plate A ပါ4 millimeter ကတော့ distance between the plates two plates ပါသူကဒီမှာသူ့ရဲ့ distance ဖြစ်တော့ဒီငယ်ရေးပါမယ်ဒါပေမဲ့ဒီနေရာမှာသတိထားရန်က unit ပဲဖြစ်ပါတယ် unit ကပေးထားတာ millimeter ပါသူကတော့ဒီ plate နှစ်ခုကြားမှာရှိတဲ့အကွာအဝေးတွေကိုတော့အသေးဆုံး unit millimeter နဲ့ပေးပါဘာဖြစ်လို့လဲဆိုရင် capacitor အကြောင်းကိုသင်တုန်းကလေနော် capacitor မှာ plate ပြားနှစ်ပြားပါတယ်အဲ့ဒီ plate ပြားနှစ်ပြားက separated by a small distance ကြားထဲမှာရှိတဲ့အကွာအဝေးဟာ small distance လို့ပြောပါတယ်ဒါကြောင့်မလို့ဒီမှာရှိတဲ့ distance တွေက small distance တွေပါ unit က millimeter ဖြစ်နေပါသို့သောပု္ပ္ပာတွက်ဖို့အတွက် SI နဲ့ကိုက်အောင် meter ပြောင်းရမှာဖြစ်ပါတယ်ဒါလေးသတိထားရန်ဖြစ်ပါတယ်ဒါကြောင့် D is equal to 4 millimeter is equal to 4 into 10 to the power minus 3 meter လို့ရေးပါအဲ့ဒါပြီးရင်ဒီမှာ3သူက dielectric constant လို့ပြောထားပါတယ်ဒါကြောင့်မလို့သူကK is equal to 3ပဲဖြစ်ပါတယ်အဲ့တော့ဒါတွေပေးပြီးရင်တော့သူကနံပါတ် A ကဘာကိုမေးသွားသလဲဆိုလို့ရှိရင် the capacitance of the parallel plate capacitor ကိုမေးသွားတာဖြစ်ပါတယ်အဲ့တော့ capacitance C ရယ် A ရယ် D ရယ် K ရယ်ပါတဲ့ဆက်ဆက်မှုကဘာလဲဆိုတော့ C ညီမျှခြင်း K epsilon naught A by D ပဲဖြစ်ပါတယ်အဲ့တော့ဒီမှာ epsilon naught တန်ဖို့ပေးမထားပါဘူးဒါကိုရှေ့မှာတုန်းကပြောခဲ့ပြီးပါပြီepsilon naught permittivity of the vacuum အလွတ်ရအောင်ကြက်ထားပါလို့မှာခဲ့ပါတယ်အဲ့တော့ဒီမှာအလွတ်ရထားမှရေးနိုင်မှာဖြစ်ပါတယ်ဒီ epsilon naught ရဲ့တန်ဖိုးသည် 8.85 into 10 to the power minus 12 coulomb square per newton per meter square ကိုရေးပေးရမှာဖြစ်ပါတယ်အဲ့ဒါပြီးတော့အသုံးပြုမဲ့ formula ဖြစ်တဲ့ C is equal to K epsilon naught A by D ပြီးရင်တော့အခုပေးထားချက်မှာရှိတဲ့တန်ဖိုးများကိုပုံစံနည်းတွင်မှာမှန်ကန်အစားထိုးဖို့ပဲဖြစ်ပါတယ်ပြီးရင်တော့ဒါတွေကိုတွက်ချက်လိုက်မယ်ဆိုရင်တော့ရရှိလာမယ့်အဖြေမှန်သည် 13.28 into 10 to the power minus 9 capacitance ရဲ့ကိုတွက်တာဖြစ်လို့သူ့ရဲ့ unit က farad ဒါကြောင့်မလို့ C ညီမျှခြင်း 13.28 into 10 to the power minus 9 farad ဆိုတဲ့မေကွန်းနံပါတ် A ရဲ့အဖြေကိုရရှိမှာဖြစ်ပါတယ်အဲ့ဒါပြီးမေကွန်းနံပါတ် B ကိုသွားပါမေကွန်းနံပါတ် B မှာ the magnitude of charge on each plate Q ကိုမေးတာဖြစ်ပါတယ်အဲ့တော့အခုဒီမှာ C တန်ဖိုးတွက်ပြီးပါပြီပုံစံမှာနောက်တစ်ခု C တန်ဖိုးကအခုရတဲ့တန်ဖိုးဒါကိုပြန်ရေးရမှာဖြစ်ပါတယ် C is equal to ကအခုတွက်ယူရရှိတဲ့တန်ဖိုး 13.28 into 10 to the power minus 9 farad ပါ B တန်ဖိုးကပေးထားချက်မှာ12,000 volt ဆိုတာရှိပါတယ်အဲ့တော့သူ့ကိုလည်းတွက်လွယ်အောင်12 into 10 to the power 3လို့ပြောင်းရေးလိုက်ရပါတယ်အဲ့ဒါပြီးရင်တော့သူမေးတဲ့ charge Q ကိုတွက်ဖို့အတွက် C ညီမျှခြင်း Q by B ကိုသုံးပါမယ် therefore Q is equal to CB ဖြစ်ပါလိမ့်မယ် C တန်ဖိုးနဲ့ B တန်ဖိုးတို့ကိုအစားသွင်းပြီးသူ့ကိုမြှောက်လိုက်တဲ့အခါမှာ Q တန်ဖိုးဖြစ်တဲ့159.3 into 10 to the power minus 6 coulomb ဒါသည် micro coulomb ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမျိုးရေးမယ်ဆိုရင်159.3 micro coulomb ဒါနံပါတ် B ရဲ့အဖြေပဲဖြစ်ပါတယ်အဲ့တော့ B ပြီးရင်
number C ကိုတွေ့ရမှာဖြစ်ပါတယ် number C ကတော့ the electric field intensity between the plates E intensity E ရဲ့တန်ဖိုးမေးတာဖြစ်ပါတယ် number C တွက်ဖို့အတွက် B တန်ဖိုးကပေးထားပြီးသားစောစောကတန်ဖိုးကိုပြန်ရေးပါမယ်အဲ့ဒါပြီးရင်သူ့မှာ D တန်ဖိုးရှေ့မှာပေးထားပါတယ်အဲ့တော့ဒီနေရာမှာ electric field intensity ကိုတွက်ဖို့အတွက် parallel plate အတွင်းမှာဖြစ်ပေါ်နေတဲ့ electric field intensity ရဲ့ပုံစံနည်းကို chapter 8တုန်းကသင်ခဲ့ဘူးပါတယ်သူက B is equal to ED ဖြစ်ပါတယ်သူ့ကိုသုံးမယ်ဆိုလို့ရှိရင်အခုမေးတာက E ဖြစ်တဲ့ကြောင့် E is equal to B by D ပါဒါကြောင့်မလို့ V နေရာမှာ12 into 10 to the power 3ပြီးလို့ရှိရင် D ရဲ့နေရာမှာ4 into 10 to the power minus 3ဒါတွေအားလုံးကိုအစားထိုးလိုက်ပြီဆိုရင်သူကရရှိလာမယ့်အဖြေသည်3 into 10 to the power 6 volt per meter or သို့ဒီမို့ Newton per coulomb နှစ်သက်ရာ unit တက်လို့ရပါတယ်အဲ့ဒါပြီးရင်တော့နံပါတ် D ကိုတွေ့ရမှာဖြစ်ပါတယ်ဒီမှာကတော့ပေးထားချက်က B တန်ဖိုးကိုပြန်ရေးပါမယ်အဲ့ဒါပြီးလို့ရှိရင်သူက Q တန်ဖိုးစောစောတုန်းကနံပါတ် B မှာတွက်ယူရရှိတဲ့တန်ဖိုးဒီတန်ဖိုးကိုပြန်ရေးမှာဖြစ်ပါတယ်အခုမေးတာကနံပါတ် D ကဒီ capacitor မှာသိုးလောင်ထားတဲ့ energy ကိုမေးတာဖြစ်ပါတယ်ဒါကြောင့်မလို့ energy of a capacitor သူရဲ့ပုံစံနည်းရှေ့မှာ energy of a capacitor သင်ခဲ့ပြီးပါပြီ energy of a capacitor မှာ W is equal to half QB ဖြစ်ပါတယ်အခု Q တန်ဖိုးရှိပါတယ် B တန်ဖိုးကလည်းပဲရှိနေပါတယ်ဒါတွေအားလုံးကိုအစားသွင်းပြီးတော့မြောက်ပါမယ်မြောက်ယူရရှိတဲ့တန်ဖိုးကို energy သို့ဒီမို့ work done W ဖြစ်တဲ့ကြောင့် unit ဒီ joule နဲ့ပေးမှာဖြစ်ပါတယ် 0.9558 joule ဆိုတဲ့အဖြေကိုရရှိလာမှာဖြစ်ပါတယ်အခုဒီ example လေးပြီးရင်တော့ exercise ချက်ကဒီ example နဲ့ပုံစံတူတဲ့ exercise number 11ကိုတွက်မှာဖြစ်ပါတယ် exercise number 11မှာ the plates of a parallel plate capacitors are 50 cm square and 50 cm square in area and 1 millimeter apart. A. What is its capacitance? B. When the capacitor is connected to a 44 volt battery, what is the charge on either plates? Number C. What is the energy of the capacitor?အခု exercise number 7 ဒီစောစောကတွက်ခဲ့သော example 2ကိုကဏ္ဍပြောင်းအဆင့်နဲ့ရှိပါတယ်အဲ့တော့အခုဒါတွေကိုတွက်ပြပါမယ်အရင်ဆုံး50 cm square area A ကိုပေးတာပါသတိထားပါ unit သည် centimeter square ဖြစ်နေပါတယ် meter square ပြောင်းရန်လိုပါတယ်ဒါကြောင့်မလို့ A is equal to 50 centimeter square is equal to 50 into 10 to the power minus 4 meter square ပဲဖြစ်ပါတယ်နောက်တစ်ခုက distance D ကိုပေးတာပါသူ့မှာလည်း unit ကိုပြောင်းပေးဖို့လိုပါတယ်ဒါကြောင့်မလို့ D is equal to 1 millimeter is equal to 10 to the power minus 3 meter ပါအဲ့ဒါပြီးရင်ဒီမှာဒီနှစ်ခုကိုပေးပြီးတဲ့အခါမှာဒီမှာထူးခြားတာက dielectric constant ကိုပေးမထားပါဘူးရှေ့မှာပြောခဲ့ပါတယ် dielectric constant ကိုပု္ပ္ပာမှာပေးမထားဘူးဘာမှဖော်ပြမထားဘူးဆိုရင်အဲ့ဒီပု္ပ္ပာမှာရှိတဲ့ကြားကနေဒီစံသက်မှတ်ထားတဲ့လေဟာနယ်အဖြစ်ယူဆပါလေဟာနယ်ဖြစ်ခဲ့မယ်ဆိုရင် dielectric constant K ဒီ1ဖြစ်ပါတယ်ဒီချက်ကိုပြန်သုံးအောင်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာ K ညီမျှခြင်း1 bracket ထဲက vacuum လို့ရေးပေးပါမယ်ဒါပု္ပ္ပာတွက်တဲ့ကျောင်းသားများသိထားမယ့်အချက်ပါနောက်တစ်ခေါက်ပြန်ပြောပါပု္ပ္ပာထဲမှာကြားခံနယ်နဲ့ပတ်သက်လို့ဘာမှမပြောရင်စံကြားခံနယ်ဖြစ်ပါတယ်စံကြားခံနယ်အတွက်ဆိုရင်လေဟာနယ်ပါလေဟာနယ်အတွက်ဆိုရင် dielectric constant K တန်ဖိုးဒီ1ပါဒါသိရမယ်လို့ပြောပြီးသားပါဒါကြောင့် K ညီမျှခြင်း1လို့ရေးပါတယ်နောက်တစ်ခုသိရမှာရှိပါသေးတယ် permittivity of the vacuum epsilon naught ပါအဲ့ဒီ epsilon naught ရဲ့တန်ဖိုးရေးဖို့လိုပါတယ်သူက 8.85 into 10 to the power minus 12 coulomb square per newton per meter square ဖြစ်ပါတယ်အဲ့ဒါတွေပြီးရင်တော့သူ့ရဲ့ capacitance တန်ဖိုး C ညီမျှခြင်း K epsilon naught A by D ကိုသုံးပြီးတွေ့ရုံပါပဲအခု exercise number 11မှာ example နဲ့စာရင်သူကဘာလုပ်လာဆို unit တွေ view site ကိုလိုပါတယ် A ရဲ့ unit ကိုပါသူကပြောင်းပေးဖို့လိုပါတယ်အဲ့ဒါပြီးရင်သူကအရေးကြီးတဲ့အချက်ကဘာမှပေးမထားတဲ့အတွက်စံကြားခံနဲ့လေဟာနဲ့အဖြစ်ယူဆလျက် K ညီမျှခြင်း1နဲ့တွေ့ရမှာဖြစ်ပါတယ်ပြီးရင် epsilon naught တန်ဖို့အလွတ်ရထားရန်လိုပါတယ်
ဒါတွေရပြီးတော့ formula ထဲမှာဒီ kingdom တန်ဖိုးတွေကိုထည့်သွင်းပြီးတော့ဒီသင်္ချာလေးကိုမှန်မှန်ကန်ကန်ရှင်းနိုင်အောင်ကြိုးစားဖို့ပဲကြံပါတော့အဲ့တော့ဒီဟာလေးကိုမှန်မှန်ကန်ကန်ရှင်းပေးလိုက်မယ်ဆိုရင်ရရှိမယ့်အဖြေသည် 4.425 into 10 to the power minus 11 farad ဆိုတဲ့ number A ရဲ့အဖြေကိုရလာမှာပါပြီးရင် number B က what the capacitor is connected to a 44 volt အဲ့တော့ဒီမှာ capacitor မှာရှိတဲ့ potential difference 44 volt ပေးထားပါပြီအဲ့တော့အခုဒီမှာ C တန်ဖိုးကလည်းတွက်ပြီးပါပြီအရင်ကပု္ပ္ပစာအတိုင်းပဲဘာကိုပြန်မေးတာလဲ charge Q ကိုပြန်မေးတာဖြစ်ပါတယ်ဒါကြောင့်မို့လို့သူ့ကိုတွက်ဖို့အတွက် C တန်ဖိုးနံပါတ် A ကရတဲ့တန်ဖိုးကိုအခုလိုပြန်ရေးပါမယ်ပြီးရင်ပု္ပ္ပစာမှာပေးထားတဲ့ B တန်ဖိုး B is equal to 44 volt ပါအဲ့ဒါပြီးရင် Q ကိုတွက်မှာဖြစ်တဲ့ကြောင့် C များချင်း Q ပိုင်း B therefore Q is equal to CB C တန်ဖိုးအစားသွင်းပါမယ် B တန်ဖိုးအစားသွင်းပါသူ့ကိုရှင်းလိုက်ရင်တော့ charge ရဲ့တန်ဖိုးဖြစ်တဲ့ 199.1 10 to the power minus 11 coulomb ဆိုတဲ့အဖြေကိုရရှိမှာဖြစ်ပါအခုနောက်ဆုံး C ပဲကြံမှာတော့တယ် C က what is the energy of the capacitor နံပါတ် C မှာ energy of the capacitor W ကိုမေးပါတယ် energy of the capacitor ရဲ့ formula က W ညီမျှခြင်း half QB ဖြစ်ပါတယ်သူ့ကိုတွက်ဖို့အတွက် B တန်ဖိုးပေးထားချက်အနေနဲ့ပြန်ရေးပါမယ် Q တန်ဖိုးရှေ့ရတန်ဖိုးကိုပေးထားချက်ပြန်ရေးပါမယ်ပြီးတော့မှအသုံးပြုမဲ့ formula energy of a capacitor W is equal to half QB အခု Q နဲ့ B တန်ဖိုးများကိုအစားသွင်းပြီးရှင်းလိုက်တဲ့အခါမှာ W is equal to 4.489 into 10 to the power minus 8 joule ဆိုတဲ့တန်ဖိုးကိုရရှိမှာဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့ဒီ example နဲ့စောစောက example 2နဲ့ဒီ exercise number 11ဟာပုံစံတူတဲ့အတွက်ကြောင့်သူတို့နှစ်ပုဒ်ကိုရှင်တွဲပြီးတွက်သင့်ပါတယ်အဲ့တော့ exercise မှာနည်းနည်းလေးထူးခြားလာတာလေးက K တန်ဖိုးဘာဖြစ်လို့1ယူတယ်လဲဆိုတဲ့အချက်ကလေးမှတ်မိထားဖို့ပဲလိုပါတယ်ဒါတွေပြီးရင်တော့နောက်တစ်ခုဖြစ်တဲ့ exercise ထဲက exercise number 5ကိုတွက်ပြအောင်မှာဖြစ်ပါတယ် exercise number 5မှာ number A when the distance between the two parallel plates of a capacitor is doubled by what percent does its capacitance change parallel plate capacitor တစ်ခုမှာရှိနေတဲ့ဒီပြိုင်နေတဲ့ plate ပြားနှစ်ခုရဲ့ကြားထဲမှာရှိတဲ့အကွာအဝေး distance ကို is double နှစ်ဆတိုးလိုက်တယ်ပြောအဲ့လိုနှစ်ဆတိုးရင် capacitance ရာခိုင်နှုန်းဘယ်လောက်ပြောင်းမလဲလို့မေးတာဖြစ်ပါတယ်အဲ့တော့ဒါလေးဟာတကယ်တမ်းကတော့ theory ကိုကျွမ်းကျင်နေမှတ်မိတယ်ဆိုရင်တော့စိတ်ကြွက်လေးနဲ့တောင်တွက်လို့ရပါတယ် C is equal to K epsilon naught A by D မှာ C ဟာ D နဲ့ပြောင်းမြန်ချိုးတူပါ C varies 1 by D အဲ့ဒါဆိုရင် D ကိုနှစ်ဆတိုးရင် C ကတဝက်ညော့သွားမှာဖြစ်ပါတဝက်ပဲကြံတော့မှာအဲ့ဒါဆိုမူလရှိတာတဲ့တဝက်ပဲကြံမယ်ဆိုရင်ဒါရှင်းရှင်းလေးပါရာခိုင်နှုန်း90ပြောင်းသွားမှာသို့တော့ဒီပု္ပ္ပစာလေးကိုတွက်ပြရမှာဖြစ်ပါတယ်အဲ့လိုတွက်ပြမှာလားဒီအမှတ်ပေးစည်းမြင်းတို့နှုတ်စာစစ်တာတို့အဲ့ဒါတွေနဲ့အမှတ်ရဖို့သေချာလို့တွက်ပြဖို့လိုတဲ့ပု္ပ္ပစာတစ်ခုဖြစ်သတ်မှတ်ပါတယ်ဒါကြောင့်သူ့ကိုတွက်ပြပါမယ်တွက်ပြတဲ့အခါမှာပေးထားချက်အနေနဲ့သူက double နှစ်ဆတိုးလိုက်တယ်ဆိုတာလေးပဲပါတာဖြစ်ပါတယ်ဒါကြောင့်ဒီချက်ကလေးကနေ number A ကိုတွက်ဖို့အတွက်မူလရှိတဲ့ကွာဝေးက D1 ထားမယ်ဆိုရင်သူ့ကိုဆွဲခွာလိုက်ပြီးတော့နှစ်ဆဖြစ်သွားတဲ့အချိန်မှာပြောင်းသွားပါတယ် D2 ထားပါမယ်ဒါကြောင့် D2 စီမူလရှိတဲ့ D1 ထက်နှစ်ဆလို့ပြောလို့ 2D1 ပဲဖြစ်ပါလိမ့်မယ်ဒါကြောင့်မို့ D2 is equal to 2D1 မှာဘာဖြစ်လို့ဒီလိုရေးတာပါလဲပု္ပ္ပစာက double လို့ပြောလို့ပါအဲ့ဒါပြီးအသုံးပြုမဲ့ formula က C ညီမျှခြင်း K epsilon naught A by D ပါအဲ့တော့သူ့အတွက်ဘယ်လိုရေးမလဲဆိုရင် capacitance C တန်ဖိုးကိုပြောတာပါ before the distance between plates is double ပရိပြားနှစ်ခုရဲ့ကြားမှာရှိတဲ့အကွာအဝေးကိုနှစ်ဆမလောက်ခင်မှာငကိုရှိတဲ့ကောင်ကိုပြောအဲ့ဒီမှာရှိတဲ့ capacitance မူလရှိတာဆို1နဲ့ထားပါမယ်သူဒီ C1 is equal to K epsilon naught A by D1 K ကမပြောင်းပါဘူးဒီပု္ပ္ပစာမှာကြားခံနယ်ကိုပြောင်းတယ် dielectric ကိုပြောင်းတယ်လို့မပြောပါဘူးပြီးရင်ပရိပြားတွေရဲ့ area ပြောင်းတယ်လို့လည်းမပြောပါဘူးသူက distance ပဲပြောင်းတာဖြစ်ပါတယ်ဒါကြောင့်မို့လို့သူက K တို့ A တို့မှာ1တို့2တို့မထည့်ပါဘူးအဲ့တော့ C1 is equal to K ကမပြောင်းဘူး
astronaut က gain တွေ A ရလည်းမပြောင်းဘူးပြောင်းတာက D ဖြစ်ပါတယ်ကြောင့် D1 လို့ရေးပါမယ်အဲ့ဒါပြီးရင်ဒီ capacitor လေးမှာရှိတဲ့အပြားနှစ်ပြားကိုဆွဲခွာလိုက်တော့နှစ်ဆဖြစ်သွားတယ်လို့ပြောပါတယ်ဒါကြောင့်မို့လို့ capacitance after the distance between plate is double နှစ်ဆပြုတ်ပြီးတဲ့အချိန်မှာဖြစ်ပေါ်တဲ့ capacitance နောက်မှာဖြစ်လာလို့ C2 လို့ရေးပါမယ် C2 is equal to K epsilon naught A by D2 ဖြစ်ပါလိမ့်မယ်အဲ့တော့ဒီနှစ်ခုရဲ့ပြောင်းလဲမှုရာခိုင်နှုန်းကိုရှာနိုင်ရင်အတွက်သူတို့နှစ်ခုနှိုင်းယှဉ်မှာဖြစ်ပါတယ်နှိုင်းယှဉ်မှာဖြစ်လို့အချိုးချလိုက်ပါ therefore C1 by C2 is equal to သူကဒီမှာရှိတဲ့ K epsilon naught A တွေအားလုံးကျေသွားမှာဖြစ်တော့ D2 by D1 ပဲရရှိလာမှာဖြစ်ပါတယ်ဒါလေးကိုသေချာရှင်းကြည့်ရင်ဒီတိုင်းရပါလိမ့်မယ်အဲ့တော့သူ့ကိုရှင်းပြီးတဲ့အခါမှာဒီကနေတစ်ဆင့်တွေးထားချက်အရာ D2 သည် 2D1 နဲ့ညီတယ်လို့ပြောထားတဲ့အတွက်ကြောင့် D2 ရဲ့နေရာမှာ 2D1 ကိုစားထိုးပါမယ်အဲ့ဒီချိန်မှာ D1 နေတူညီသွားတဲ့အပေါ်အောက်တူညီသွားတဲ့ D1 တွေကိုခြေပလိုက်လို့ရပါပြီသူ့ကိုခြေလိုက်တာနဲ့တပြိုင်နက်တည်းသူ့ကိုရှင်းရင် C2 is equal to half C1 အကွာဝေးနှစ်ဆပြုလုပ်ပြီးတဲ့အချိန်မှာရှိတဲ့ C2 သည်မူလရှိတဲ့ C1 ရဲ့တဝက်ပဲရှိတော့တာတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မေးတဲ့မေးခွန်းကရာခိုင်နှုန်းဘယ်လောက်ပြောင်းသွားတယ်မေးတာဖြစ်တဲ့အတွက်ကြောင့်သူ့ကိုအဖြေဒီမှာ percent နဲ့မေးတဲ့အတွက်ကြောင့် there are 50% of capacitance changes 90ရာနှုန်းပြောင်းသွားတယ်လို့ဖြေဆိုပေးမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒါ exercise number 5အတွက် A ကိုဖြေပြီးပါပြီ number B ကတော့ when the distance between two parallel plates having the charges of equal magnitude and opposite sign is reduced ဒီမှာကျတော့အကွာအဝေးကို short လိုက်တာပါ reduce ဒီ distance ကို short လိုက်တာ D ကို short လိုက်တာဖြစ်ပါတယ်အဲ့လို short ရင် what will happen to the potential difference between the plates potential difference ဘယ်လိုပြောင်းမလဲလို့ပြောတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာစဉ်းစားရမှာကဒီ capacitor သည် charging လုပ်ပြီးတဲ့အချိန်မှာသူ့မှာငကိုရှိပြီးသားbattery နဲ့ချိတ်ထားတဲ့အချိန်မဟုတ်ပါဘူး insulated capacitor ဖြစ်ပါအဲ့ဒီအချိန်မှာသူက charging လုပ်ပြီးတဲ့အချိန်မှာရှိတဲ့အခါမှာသူ့ကိုဆွဲခွာတယ်ဆိုကျူပြောင်းလာလို့ကျူကိုဒီမှာရှိတဲ့ဆွဲခွာလိုက်တဲ့မှာ potential difference ပြောင်းလာလို့မေးတာဖြစ်ပါတယ်အဲ့တော့ဒါကိုစဉ်းစားမယ်ဆိုရင်သူက insulated capacitor ဖြစ်နေတဲ့အတွက်သူက parallel plates လို့စဉ်းစားမှာဖြစ်ပါတယ် parallel plates လို့စဉ်းစားခဲ့မယ်ဆိုရင် parallel plate ရဲ့ formula B is equal to ED ကိုသုံးရမှာဖြစ်ပါတယ်အဲ့လိုသုံးတဲ့အခါမှာသူက B is equal to ED ရဲ့ပုံစံนี้မှာသွားကြည့်ရင် B နဲ့ D နဲ့ဓာတ်ရိုက်အချိုးတူနေတာပါအခု D ကို short လိုက်တယ်ဆိုရင်ဓာတ်ရိုက်အချိုးတူတဲ့ potential difference B ကလည်းလျော့နေသွားမှာဖြစ်ပါတယ်ဒါကြောင့်နံပါတ် B သည် the potential difference between two parallel charge plates B ညီမျှခြင်း ED ပါ therefore if the distance reduced အကွာအဝေးကို short လိုက်မယ်ဆိုရင် the potential difference will decrease လျော့နေသွားမယ်လို့ဖြေပေးတာဖြစ်ပါတယ်အဲ့တော့သူ့ကိုဖြေပြီးရင်တော့နောက်တစ်ပုဒ်ဖြစ်တဲ့ exercise number 9ကိုသွားပါမယ် exercise number 9မှာ number A က is there any kind of material that one inserted between the plates of a capacitor reduces its capacitance capacitor တစ်ခုတည်းကိုသူ့ရဲ့ capacitance လျော့နေသွားရင်ထည့်သွင်းနိုင်တဲ့ material ပစ္စည်းအမျိုးအစားတစ်စုံတစ်ရာရှိပါသလားလို့မေးတာအဲ့တော့ဒီမှာစဉ်းစားရမှာဒီ capacitor အပြားနဲ့ပြားကြားတဲ့ကို material insulating material ထည့်တော့မှာပါအဲ့တော့ထည့်ဖို့အတွက်ပြောတာပါအဲ့ဒါဆိုရင်ငကိုယ်တုံးကမထည့်ရသေးပါဘူးမထည့်ရသေးဘူးဆိုရင်လေဟာနယ်လို့ယူဆမှာဖြစ်ပါတယ်အဲ့တော့အဲ့ဒီလေဟာနယ်ဖြစ်နေတဲ့အပြားနဲ့ပြားကြားမှာ vacuum ဖြစ်နေတဲ့ထဲကို material တစ်ခုထည့်လိုက်တယ်ဆိုတော့ねတပြိုင်တည်းထဲသူ့ရဲ့တန်ဖိုးစီလျော့နေသွားစေပါလျော့နေသွားစေနိုင်တဲ့ပစ္စည်းအမျိုးအစားရှိပါသလားလို့မေးတာဖြစ်ပါတယ်ဒီနေရာမှာစဉ်းစားရမှာက dielectric constant K ပဲဖြစ်ပါတယ်မူလတုန်းက4ဟာနဲ့ K တန်ဖိုး1ပါကျန်တဲ့ဟာတွေအားလုံးက K တန်ဖိုးစီ1ထက်ကြီးပါတယ်လို့ရှင်းမှာသင်ထားပါတယ်အဲ့ဒါဆိုဘာပဲထည့်လိုက် K တန်ဖိုးက1ထက်ကြီးသွားတဲ့အတွက် capacitance တန်ဖိုးစီC ညီမျှခြင်း K epsilon naught A by D ကတိုးလာမှာဖြစ်ပါတယ်လျော့နေသွားနိုင်တဲ့ပစ္စည်းမျိုးမရှိဘူးဖြစ်ပါတယ်ဒါကြောင့်မလို့နံပါတ် A ရဲ့အဖြေကို no လို့ဖြေမှာဖြစ်ပါတယ် no မရှိပါဘူး because the dielectric constant the remote permittivity of any material is larger than that of vacuum
Easy PC ရဲ့ dielectric constant မဆိုလေဟာနယ်ရဲ့ dielectric constant ထက်ကြီးမားတဲ့အတွက်ကြောင့်ညော့နေသွားစရာအကြောင်းမရှိဘူးလို့ဖြေဆိုပေးတာဖြစ်ပါတယ်အဲ့ဒါတွေပြီးရင်တော့နံပါတ် B ပါနံပါတ် B က the plates of a parallel plate capacitor of capacitance C are moved apart to double capacitance တန်ဖိုး C ရှိတဲ့ parallel plate capacitor လေးတစ်ခုရဲ့အပြားနှစ်ပြားကို move apart ဆွဲခွာလိုက်တာပါဘယ်လောက်ခွာလိုက်သလဲဆို to double their original separation မူလဒီအကွာအဝေးလေးရဲ့နှစ်ဆဖြစ်အောင်ဆွဲခွာလိုက်တယ်လို့ပြောတာအဲ့တော့ဒီမှာအကွာအဝေးစီတိုးလာတာပါ D2 က 2D1 ပါပဲမူလရှိတဲ့ကောင်ကနှစ်ဆပါ what is the new capacitance နောက်ဖြစ်ပေါ်လာမယ် new capacitance ကဆွဲခွာပြီးတဲ့အချိန် move apart လုပ်ပြီးတဲ့အချိန်မှာဖြစ်ပေါ်လာမယ် capacitance အသစ်ဘယ်လောက်လဲလို့မေးတာဖြစ်ပါတယ်ဒီမှာ D ပြောင်းသွားတဲ့ကြောင့် capacitance ကပြောင်းသွားပါလိမ့်မယ်အဲ့ဒီပြောင်းလဲသွားတဲ့ new capacitance ကိုမေးတာဖြစ်ပါတယ်သူဒီရှေ့မှာတွက်ခဲ့တဲ့ဥစ္စာနံပါတ်ဒီ exercise number 5A နဲ့အတူတူပဲဖြစ်ပါတယ်သူ့မှာထူးခြားတာလေးက capacitance တန်ဖိုးကိုသူက C နဲ့ပေးထားတာပဲဖြစ်ပါတယ်ဒါကြောင့်မလို့နံပါတ် B ကိုတွက်ဖို့အတွက်မူလရှိတဲ့ capacitance C1 သည် C ပဲဖြစ်ပါလိမ့်မယ်အဲ့ဒီကောင်လေးကိုဘာလုပ်လိုက်လဲဆိုရင်နှစ်ဆခွာလိုက်တဲ့ကြောင့် D2 သည်မူလရှိတာရဲ့နှစ်ဆ D2 is equal to 2D1 မှာအဲ့ဒါပြီးရင်သုံးမဲ့ formula က C is equal to K epsilon naught ပါဒါကြောင့်မလို့ရှေ့မှာတွက်ခဲ့တဲ့ပုံစံအတိုင်းပါပဲ capacitance of capacitor before its plates are moved apart အပြားတွေကိုဆွဲမခွာခင်မှာရှိသော capacitor capacitance C1 is equal to K epsilon naught A by D1 မှာပြီးရင်ဆွဲခွာလိုက်ပါတယ် capacitance of capacitor after its plates are moved apart C2 is equal to K epsilon naught A by D2 ပါအဲ့တော့သူတို့ကိုသိဖို့အတွက်စောစောလိုပဲအချိုးချလိုက်ပါတယ်အဲ့လိုချလိုက်တဲ့အခါမှာ D2 C1 by C2 ညီမချင်း D2 by D1 ရပါလိမ့်မယ်သို့တော့ D2 သည် D2D1 လို့ရှေ့မှာပြောထားတဲ့အတွက်သူ့ကိုအစားထိုးတဲ့အခါမှာ C1 by C2 ညီမချင်း 2D1 by D1 သူ့ကိုရှင်းလိုက်လို့ရှိရင်တော့ဘာရလာမလို့ C2 က half C1 ရှေ့မှာတွက်ခဲ့တဲ့ example လိုပါပဲအဲ့ဒီအချိန်မှာဒီမှာထူးခြားတာကဒီ C1 ရဲ့တန်ဖိုးကိုဒီပု္ပ္ပာမှာပေးထားပါ C1 ညီမချင်း C လို့ပေးတာပါအဲ့တော့ဒီနေရာမှာအဲ့ဒီပေးထားတဲ့တန်ဖိုးလေးကိုခုလိုအစားထိုးလိုက်မယ်ဆိုရင် C2 is equal to half C ဆိုတဲ့အဖြေကိုရမှာဖြစ်ပါတယ်အကယ်၍ဒီပု္ပ္ပာမှာ C1 ရဲ့နေရာမှာ90ပေးမယ်ဆိုရင် C2 က25ဖြစ်သွားမှာပေါ့100ပေးရင်တော့90ဖြစ်မှာဒီမှာကင်းကနန်းတန်ဖိုးမပေးဘဲနဲ့ C လို့ပဲပေးထားတဲ့အတွက်ကြောင့် C တန်ဖိုးကိုအစားသွင်းပါတယ်သို့အတွက်ကြောင့် C2 သည်မူလရှိတဲ့ကောင်ရဲ့တစ်ဝက် half C လို့ဖြည့်ဆိုပေးတာဖြစ်ပါတယ်ဒါလေးပြီးရင်တော့နောက်တစ်ပုဒ်အနေနဲ့ exercise number 7ကိုသွားပါမယ် exercise number 7မှာ the capacitance of a parallel plate capacitor is increased from 8 microfarad to 50 microfarad when a sheet of glass is inserted between its plates capacitor ဒီ parallel plate capacitor တခုရဲ့ capacitor က8 microfarad ကနေပြီးတော့50 microfarad ထိတိုးသွားဘယ်အချိန်မှာတိုးတာလဲဆိုရင် sheet of glass ဖန်ပြားလေးကိုသူ့ရဲ့ between its plate ပြားလေးတွေကိုထည့်လိုက်တဲ့အချိန်မှာတိုးသွားတယ်လို့ပြောအဲ့စဉ်းစားရမှာကဖန်ပြားလေးကိုထည့်လိုက်တဲ့အခါမှာတိုးသွားတယ်ဆိုမထည့်ခင်ကဘာရှိတယ်လဲမထည့်ခင်ကဘာမှပြောမထားလို့ဘာမှမရှိရင်စံအနေနဲ့ဘာနဲ့သတ်မှတ်လေဟာနဲ့လို့ထားအဲ့ဒါဆိုလို့ရှိရင်မူလရှိတဲ့8 microfarad ဒီသူကလေဟာဒီအပြားနှစ်ပြားကြမှာ vacuum ရှိတဲ့ capacitor ရဲ့ capacitance ဖြစ်ပြီးတော့50 microfarad ကဒီ plate ပြားနှစ်ပြားကြားမှာ glass sheet ဖန်ပြားလေးရှိတဲ့အချိန်မှာရှိတဲ့ capacitance ဖြစ်တယ်ဆိုတာနားလည်ရမှာဖြစ်ပါတယ်အဲ့ဒါပြီးတော့မှ what is the dielectric constant of the glass ဖန်ပြားလေးရဲ့ dielectric constant တန်ဖိုးကိုမေးတာဖြစ်ပါတယ်အဲ့တော့သူ့ကိုတွက်ဖို့အတွက်ဒီမှာရှိတဲ့8 microfarad ဒီသူက capacitance of a capacitor ပဲပါပဲသို့တော့သူ့မှာလေဟာနယ်အတွက်ဖြစ်တဲ့ကြောင့်သူက C0 ဖြစ်ပါလိမ့် C0 8 microfarad ပါသူကို farad ပြောင်းတွက်မယ်ဆိုရင်8 into 10 to the power minus 6 farad အခုဒီမှာ C ကတော့ capacitance of a capacitor with an insulating material ဒီမှာ dielectric constant ရှိတဲ့ကောင်မှာ sheet of glass တွေထည့်လိုက်တာဒါကြောင့် insulator ပါတယ်ဒါကြောင့်သူ့ကို C နဲ့ရေးမယ် C is equal to 50 microfarad that is equal to 50 into 10 to the power minus 6 farad ပါ
dielectric constant K ကိုမေးနေမယ်ဆိုရင် dielectric constant K ဆိုတာ the ratio of the capacitance of a capacitor with an insulating material between its two conductors C ကိုနော် capacitance of that capacitor ထို capacitor ရဲ့ capacitance ပဲဒါပေမဲ့ပေါင်းလို့ with vacuum between its two conductor လို့ပြောတဲ့ C 0နဲ့စားတာပါ K is equal to C by C 0ဒါကြောင့်တန်ဖိုးနှစ်ခုအစားသွင်းလိုက်ပါတယ်ရှင်းတဲ့အခါမှာ K တန်ဖိုးမှာ unit မတက်ရဘူး unit မပါဘူးသူကတစ်ထက်ကြီးတဲ့တန်ဖိုးဒီတန်ဖိုးကိုရပါတယ်ဒါကြောင့် K is equal to 6.25 ဆိုတဲ့အဖြေကိုရရှိလာမှာဖြစ်ပါတယ်ပြီးရင်နောက်တစ်ပုဒ်ဖြစ်တဲ့ exercise number 13ကိုတွက်ပြပါမယ် exercise number 13မှာ number A what potential difference must be applied across 10 microfarad capacitor if it is to have an energy content of 1 joule ဒီလိုမေးတာပါမေးတာက potential difference what potential difference သူ့ကိုမေးတာပါပေးထားတာက capacitor ရဲ့ capacitance 10 microfarad ပါပြီးရင်အဲ့ဒီ capacitor မှာဖြစ်ပေါ်လာရမယ့် energy 1 joule လိုချင်တာ energy ကို W ကိုပေးသူတို့ကိုဒီလို10 microfarad capacitance ရှိတဲ့ capacitor လေးကို energy 1 joule ရအောင် potential difference ဘယ်လောက်ပေးရမလဲလို့မေးတာဖြစ်ပါတယ်ဒါကြောင့်ပေးထားခြင်းများအနေနဲ့အရင်ဆုံး10 microfarad ဒီ capacitance of a capacitor ဖြစ်ပါတယ် C is equal to 10 microfarad that is equal to 10 into 10 to the power 6 farad ဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်သူက1 joule လို့ပြောထားပါတယ် energy က1 joule ပါဒါကြောင့် W is equal to 1 joule ပဲဖြစ်ပါဒီကနေပြီးမှသူမေးတာက potential difference ကိုမေးတာဖြစ်ပါ potential difference ကိုတွက်ဖို့အတွက် energy ပေးထားတယ်ဆိုရင် energy of a capacitor ကိုဖော်ပြတဲ့ပုံစံနည်းဖြစ်တဲ့ W is equal to half BQ ကိုသုံးပါ QB ကိုသုံးပါလိမ့်အဲ့တော့ဟုတ်ပြီအဲ့တော့ဒီမှာပေးထားခြင်းမှာ Q မပါဘဲနဲ့ C ဖြစ်အဲ့ဒါဆိုလို့ရှိရင်ဘယ်လိုလုပ်မလဲလွယ်လွယ်လေးပါအဲ့ဒီ Q ကို C နဲ့အစားထိုးမှာဖြစ်ပါတယ် C ညီမျှခြင်း Q ပိုင်း B ဆိုတာသိပြီးသားဖြစ်ပါတယ် C ညီမျှခြင်း Q ပိုင်း B ဆိုရင် Q ညီမျှခြင်းက CB ပါဒါကြောင့် Q ရဲ့နေရာမှာ CB ကိုအစားသွင်းရင် W is equal to half CB square ဆိုတဲ့ပုံစံကြီးကိုရမှာပါအခုလိုစဉ်းစားပြီးအစားထိုးရင် formula တွေကြက်ထားတယ်မလိုပါဘူးဒီလိုမှမစဉ်းစားခြင်းဘူးအစားမထိုးခြင်းဘူးဆိုရင်တော့ formula တွေအားလုံးကိုရအောင်ကြည့်ရမှာဖြစ်ပါတယ်အခုဒီမှာတွက်ရမယ့်ပုံစံကြီးကိုရပြီဆိုတော့ပေးထားခြင်းများအားလုံးကိုအစားထိုးရမယ်ရှိပါတယ်အဲ့ဒီကနေတွက်ရမှာကတော့ potential B ကိုတွက်ရမှာဖြစ်လို့ B ပါတဲ့ terms တွေကိုတစ်ဖက်တည်းကိုရွှေ့လိုက်တဲ့အခါမှာ B square is equal to 2W divided by C ကိုရပါလိမ့်မယ်အဲ့ဒီမှာပေးထားခြင်းများကိုအစားထိုးမယ်ဆိုရင် W ရဲ့နေရာမှာ1 C ရဲ့နေရာမှာ10 into 10 to the power minus 6အစားသွင်းပြီးရှင်းရင် B square ရဲ့တန်ဖိုးရမှာဖြစ်ပါတယ်မေးတာက potential difference ကိုပဲ B ကိုပဲမေးတာဖြစ်လို့ဒီတန်ဖိုးကြီးကို square root ရှာလိုက်တဲ့အခါမှာ B is equal to 4.472 into 10 to the power minus 2တနည်းပြောရင် 447.2 volt ဆိုတဲ့အဖြေနံပါတ် A အတွက်အဖြေကိုတွက်ယူရရှိလိမ့်မယ်ဖြစ်ပါတယ်။ A ကိုရပြီးတော့နံပါတ် B ကိုကြည့်ပါနံပါတ် B မှာ a parallel plate capacitor has a 5 microfarad one air is between its plates plate ပြားတွေကြားမှာလေရှိမယ်ဆိုရင်တော့သူ့ရဲ့ capacitance က5 microfarad ပါ is and 30 microfarad one this plate is filled with a sheet of glass အဲ့ဒီနေရာလေးကိုဖန်ပြားလေးထည့်လိုက်မယ်ဆိုရင်တော့30 microfarad ဖြစ်သွားပါလိမ့်မယ် find the dielectric constant of glass ဒီနေရာမှာစံကြားခံနယ်အကြောင်းကိုပြန်ပြောပါမယ်စံကြားခံနယ်ကလေဟာနယ်သို့မဟုတ်လေလို့ပြောထားပါတယ်ဒါကြောင့်လေရှိတယ်လို့ပြောတာဒီလေဟာနယ်ရှိတယ်လို့ပဲယူဆမှာဖြစ်ပါတယ်သို့အတွက်ကြောင့်5 microfarad ဒီလေဟာနယ် capacitor ရဲ့ capacitance ဖြစ်လို့5 microfarad က C0 သို့မဟုတ် C0 ဖြစ်ပါလိမ့်မယ်သူကို unit ပြောင်းလိုက်ရင်တော့5 into 10 to the power minus 6 farad ပါနောက်တစ်ခုကတော့ insulating material ဖြစ်တဲ့ sheet of glass ထည့်ထားတဲ့ capacitance ဖြစ်လို့သူက C နဲ့ရေးပါပဲသူက C is equal to 30 microfarad that is equal to 30 into 10 to the power minus 6 farad ပါ
ဒီကနေမှ dielectric constant K ကိုမေးတာဖြစ်လို့ K is equal to C by C naught တမိုးများကိုအစားသွင်းရင် K တန်ဖိုးစီ6ဒီတန်ဖိုးကိုရမှာဖြစ်ပါတယ်dielectric constant မှာ unit မရှိဘူးတစ်ထက်ကြီးတယ်ဆိုတဲ့အချက်တွေကိုပြန်စဉ်းစားထားဖို့လိုပါတယ်အဲ့ဒါဆိုရင် exercise number 13နဲ့တွက်လို့ပြီးပါပြီနောက်ဆုံးတစ်ပုဒ်အနေနဲ့ကတော့ exercise number 10ကိုသွားပါမယ် 10A က how much work must be done to charge a 12 microfarad capacitor until the potential difference between its plate is 250 volt 12 microfarad capacitor ရှိတဲ့ capacitor လေးတစ်လုံးကို potential difference 250 volt ထိဖြစ်လာဖို့အတွက်ဆိုရင် how much work to be done အလုပ်ဘယ်လောက်လုပ်ရမလဲလို့မေးတာဖြစ်ပါတယ် W ကိုမေးတာပါပေးတာကိုကြည့်မယ်ဆိုရင်တော့ C နဲ့ B နဲ့ပဲဖြစ်ပါဒါကြောင့်သူတို့ကိုပေးထားခြင်းအနေနဲ့ number A မှာတွက်ဖို့အတွက်ဒီ12 microfarad က capacitance of a capacitor C is equal to 12 microfarad unit ပြောင်းဖို့လိုပါတယ်12 into 10 to the power minus 6 farad ပါဒါကတော့ potential difference ဖြစ်လို့ B is equal to 250 volt အဲ့တော့သူက work ဆိုတာ energy ပါပဲဒါကြောင့်ဘာကိုသုံးရမလဲ energy of a capacitor ကိုသုံးမှာဖြစ်ပါတယ် W ညီမျှခြင်း half joule ပါအခုပေးထားချက်ကိုကြည့်ရင်ဒီမှာလည်းပဲ joule အစား C ပါလာတာကိုတွေ့ရမှာဖြစ်ပါတယ်သူကိုပြောင်းပါမယ်အဲ့တော့ C ညီမျှခြင်း joule by V ဆိုတဲ့ formula ကိုသုံးပါပါ C ညီမျှခြင်း joule by V ဆိုတော့ joule is equal to CV ပါဒါကြောင့် joule ရဲ့နေရာမှာ CV ကိုအစားသွင်းလိုက်ရင် W is equal to half CV square ဒီပုံစံမျိုးကိုရပါမယ်ဒီပုံစံမျိုးကိုရပြီဆိုရင်တော့ပေးထားခြင်းများအားလုံးကိုအစားသွင်း၍ပု္ပ္ပစာကမေးတဲ့ work W ရဲ့တန်ဖိုးကိုတွက်မှာဖြစ်ပါတယ်သူ့ကိုတွက်တဲ့အခါမှာအဖြေသည် 0.375 joule ဆိုတဲ့အဖြေကိုရရှိလိမ့်မယ်ဖြစ်ပါတယ်အဲ့ဒါပြီးရင်ဒါ exercise number 10A ပြီးတာပါ B ကိုတွက်ဖို့ချင်ပါ exercise number 10B ကတော့ a parallel plate capacitor of capacitance C is given the charge Q and then disconnected from the circuit. Parallel ဒီ capacitance တန်ဖိုး C ရှိတဲ့ parallel plate capacitor လေးတစ်ခုကို given the charge Q သူ့ထက်ကိုလျှက်စစ်ပမာဏ Q ပေးသွင်းလိုက်တယ် and then disconnected from the circuit ထို့နောက်ဒီလျှက်စစ်ကိုပေးသွင်းပြီးတဲ့နောက် disconnected from the circuit ကဖြုတ်လိုက်တယ်ဘယ် circuit တုန်း circuit ဘယ်နှခုသင်ပြီးပြီတော့တစ်ခုပဲသင်ရသေးတာလေ charging ရဲ့ capacitor battery ကိုတစ်လုံးနဲ့ capacitor တစ်ခုနဲ့ပါတယ်ကောင်းတယ်အဲ့တော့ circuit ကဖြုတ်လိုက်တယ်ဆိုတော့ battery ကိုဖြုတ်လိုက် battery ကိုဖြုတ်လိုက်ပြီဆိုတော့ကြတော့ဒီ capacitor တွေကိုငကိုသွင်းလိုက်တဲ့ charge Q စီထပ်တိုးလာတဲ့အကြောင်းလည်းမရှိတော့ဘူးပြောင်းလဲတဲ့အကြောင်းလည်းမရှိတော့ဒီနေရာမှာ disconnected from the circuit ဆိုတာဒီ Q တန်ဖိုးစီပြောင်းလဲခြင်းမရှိတော့ပါလို့ပြောတာပါလို့နားလည်ဖို့လိုပါတယ်အဲ့ဒါလေးပြောပြီးတော့မှ how much work is required to pull apart the plates of this capacitor to trace their original separation အဲ့ဒါပြီးတော့မှဒီ capacitor ကြီးကိုဒီ charging ပြည့်စစ်ရှိနေတဲ့ capacitor ကြီးကိုသူကမူလအကွာအဝေးထက်အပြားတွေကို pull apart ဆွဲခွာဘယ်လောက်ရအောင်ခွာမှာတော့ဆိုရင် trace their original separation နဲ့စရအောင်ခွာအဲ့လိုခွာဖို့အတွက်လုပ်ရမယ်အလုပ်အဲ့လိုခွာဖို့အတွက်အလုပ်လုပ်ဖို့လိုပါသလားလိုပါတယ်ဘာဖြစ်လို့လဲတစ်ဖက်ကအပေါင်းတစ်ဖက်ကအနှုတ် charge ဆွဲနေဒီပြားနှပြားကြမှာဘာရှိ electric field ရှိအဲ့ electric field ထဲမှာ electric force နဲ့ဆွဲနေအခုလုပ်ရမယ်လုပ်ပြီးအဲ့ electric force တွေကိုဆန့်ကျင်ပြီးတော့ပြင်ပကအားဆိုင်ပြီးလုပ်ရအဲ့တော့အဲ့အလုပ်ကိုမေးတာဖြစ်ပါအဲ့အလုပ်ကိုတွက်ဖို့အတွက်အရင်ဆုံးနံပါတ် B မှာပေးထားခြင်းများကိုချရေးပါမယ်မူလရှိတဲ့ကောင်ဒီကောင်လေးဟာဒါပထမဦးဆုံး C1 မှာမူလရှိတဲ့ကောင်ပြီးရင်ဒီမှာသူက disconnected လို့ပြောလိုက်ပါတယ် circuit ကနေဖြုတ်လိုက်အဲ့လိုဖြုတ်လိုက်တဲ့အတွက်ကြောင့် Q တန်ဖိုးမပြောင်းတော့ဘူးဆိုတာပြောထားပါလေဒါကြောင့် since the capacitor is disconnected from circuit the charge Q is the same မပြောင်းတော့ဘူးဒါကြောင့်မို့လို့ဖြစ်ပေါ်လာမဲ့ Q1 ညီမျှခြင်း Q2 ညီမျှခြင်း Q ဆွဲမခွာခင်မှာရှိတဲ့ Q ကလည်းဒါပဲအားစိုက်ပြီးတော့အပြားကိုဝေးသွားအောင်ဆွဲခွာပြီးတဲ့အချိန်မှာရှိတဲ့ Q2 ကလည်း DQ ပဲလို့ဆိုလိုတာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်သူကအကွာဝေးကိုနှစ်ဆဝေးအောင်ခွာလိုက်တဲ့အတွက်ကြောင့် D2 စီမူလရှိတဲ့ကောင်ရဲ့နှစ်ဆ2D ပုံပဲဖြစ်ပါတယ်ဒါတွေကပေးထားချက်တွေပါ
အဲ့ဒီပြီးတော့မှ C2 ဟာ half C1 ဖြစ်သွားပါတယ်ဒါကိုတော့တွက်မပြတော့ပါဘူးသူ့ကိုတွက်ပြရန်လည်းမလိုပါဘူးဘယ်ချက်ကိုသုံးပါ C ဟာ D နဲ့ပြောင်းပြန်ချိုးလို့ဒါနဲ့ပတ်သက်ပြီးရှေ့မှာပုံစံနှစ်ပုတ်တွက်ပြီးပါပြီဒီနောက်မှာတခါလဲတန့်ရည်လို့ရအောင် C2 ညီမြရင် half C1 အကြောင်းပြချက်လေးတော့ပေးပါ because C varies 1 by D D ဟာနှစ်ဆတိုးလို့ C ကတဝက်ရော့တယ်ဒီတိုင်းတန့်ရည်လို့ရအောင်တော့ဒါလေးတွေကိုရေးပြီးဆိုတာနဲ့တပြိုင်နက်တည်းတွက်တော့မှာပါသူက work done ကိုမေးတာဖြစ်တဲ့ကြောင့်ဘာကိုသုံးမလဲဆို energy of a capacitor formula ကိုသုံးပါမယ် energy of a capacitor formula က W ညီမြချင်း BQ ပါသို့တော်ဒီမှာ B မပါဘဲနဲ့ဘာပါအောင် C ပါလာပါအဲ့တော့ B ရဲ့နေရာမှာ B is equal to Q by C ကိုအစားသွင်းလိုက်လို့ရှိရင် W ညီမြချင်း half QB ဆိုတဲ့တန်ဖိုးကိုမှာအစားသွင်းရင် W is equal to half Q square by C ဆိုတာရလာမှာဖြစ်ပါတယ်သူ့ကိုသုံးပါပါအဲ့တော့သူ့ကိုသုံးဖို့အတွက်အရင်ဆုံး energy of capacitor before pulling apart ပထမအခြေအနေဒီ capacitor ရဲ့အပြားတွေကိုဆွဲမခွာခင်မှာရှိတဲ့ energy W1 နဲ့ရေးပါမယ် half Q1 square by C1 ဖြစ်ပါလိမ့်မယ်သူ့ကိုဆွဲခွာလိုက်တယ်လို့ pulling apart ဆွဲခွာလိုက်တယ်လို့ပြောပါတယ်ဒါကြောင့်မလို့ energy of the capacitor after pulling apart သူ့ကိုနောက်မှ second stage ဖြစ်တဲ့ကြောင့် W2 နဲ့ရေးမယ် W2 is equal to half Q2 square divided by C2 ပါအဲ့တော့ခုဆွဲခွာလိုက်တော့စောစောကပြောထားအဲ့တော့ဒီဆွဲခွာတဲ့အလုပ်ကပြင်းပအားစိုက်လုပ်ရတယ်ဘယ်သူကိုဆန့်ကျင်လုပ်တာဒီအပြားနှစ်ပြားကြမှာရှိတဲ့ electric force တွေကိုဆန့်ကျင်ပြီးလုပ်ဆန့်ကျင်ပြီးလုပ်လိုက်တယ်ဆိုအဲ့ဒီအလုပ်ကဆွဲခွာပြီးရင်ဘယ်ရောက်သွားစက်ကွင်းထဲမှာရှိတဲ့အားတစ်ခုကိုဆန့်ကျင်ပြီးတော့အလုပ်လုပ်လိုက်တယ်ဆိုအဲ့ဒီအလုပ်ဒီအဲ့စက်ကွင်းထဲမှာရှိတဲ့ပစ္စည်းက energy ဖြစ်ရသွားပါတယ်ဆိုတာကိုကိုယ်တန်းနေရာသင်ထားပါဥမာအဖြစ်ဓာတ်ဆွဲစက်ကွင်းထဲမှာရှိတဲ့ဓာတ်ထု M ရှိတဲ့ကောင် H1 မှာရှိသူ့ကိုပုံမြင့်တဲ့အမြင့် H2 ကိုတင်ရင်အဲ့ဒါဆိုရင်ဒီ gravitational force ကိုဆန့်ကျင်ပြီး H1 နဲ့ H2 ကိုမတင်လိုက်မတင်ရင်ပြင်ပါအားစိုက်ပြီးတော့လုပ်ရအဲ့လိုလုပ်ရတဲ့အလုပ်ကြီးဘာဖြစ်သွားတာလဲဆိုရင်အဲ့ဒီအရာဝတ္ထုကနေပြီးတော့သူက potential energy ပိုရသွားပြီးတော့သူ့မှာပိုးလာတဲ့အဲ့ဒီအရာဝတ္ထုမှာပဲ potential energy ပဲရောက်ရှိသွားအခုဒီမှာလည်းအဲ့ဒီအတိုင်းဒီမှာဆိုရင်သူကအပြားနဲ့ပြားကိုဆွဲခွာမယ်ဆိုရင်အပြားနဲ့ပြားကြားမှာရှိတဲ့ electric force ကိုဆန့်ကျင်ပြီးတော့ဆန့်ကျင်ရမှာသူကဆွဲနေတဲ့ကောင်ကိုတစ်ဖက်က positive တစ်ဖက်က negative အပြားနဲ့ပြားမှာရှိတဲ့ပြက်ဆက်ကအဲ့လိုသူ့ကိုဆန့်ကျင်ပြီးတော့ဆွဲခွာတယ်ဆိုရင်အလုပ်လုပ်ရမယ်အလုပ်ကိုဘယ်သူကရတော့အဲ့တော့ရှိတဲ့ capacitor ကဒီအလုပ်ကိုရရှိသွားတာဖြစ်ဒါကြောင့်မို့လို့အဲ့ဒီချက်ကလေးကိုရေးပါမယ် the work done for pulling apart ဆွဲခွာတဲ့အခါမှာလုပ်ရတဲ့အလုပ် is transformed into energy ဘာဆိုရင်ပြောင်းသွားစွမ်းရည်ဆိုရင်ပြောင်းတယ် and stored in capacitor ဘယ်သူကရလိုက်တော့ capacitor ကရလိုက်ဒါကြောင့်မို့လို့ဒီဆွဲခွာတဲ့အခါမှာလုပ်ရတဲ့အလုပ်ကိုသိကျင်တယ်ဆိုရင် capacitor ရဲ့ခွာပြီးတဲ့အချိန်မှာရှိတဲ့ energy ရဲ့မခွာခင်မှာရှိတဲ့ energy တွေကိုနှုတ်လိုက်ခြင်းအပြင်ရမှာဖြစ်ပါတယ်ဒါကြောင့် what require is equal to ခွာပြီးတဲ့အချိန်မှာ after pulling apart W2 တွေကမခွာခင်မှာရှိတဲ့ energy before pulling apart W1 ကိုနှုတ်ပါမယ်အဲ့တော့ဒီ W2 W1 တွေကအပေါ်မှာတွက်ပြီးသားဒီပုံစံကြီးနဲ့ပေါ်ပြထားသူတို့ကိုအစားသွင်း W1 ရဲ့နေရာမှာ half Q1 square C1 ကိုအစားသွင်းမယ်ပြီးရင် minus W2 ရဲ့နေရာမှာ half Q2 square divided by C2 ကိုအစားသွင်းပါအဲ့လိုအစားသွင်းပြီးတော့နောက်တစ်ခါရှေ့မှာပေးထားတဲ့အရာသူက disconnected လုပ်တဲ့အချိန်မှာ Q ကပြောင်းမသွားဘူး Q1 Q2 ကငကိုအတိုင်း Q ပဲဖြစ်တယ်လို့ပြောထားအဲ့ဒီချက်ကိုသုံးလိုက်မယ်ဆိုရင်ဒီနေရာမှာ Q2 ရဲ့နေရာမှာလဲ Q ထည့်မယ် Q1 ရဲ့နေရာမှာလဲ Q ထည့်ခဲ့မယ်ဆိုလျင် W2 minus W1 ဒီ half Q square divided by half C1 ပြီးလို့ရှိရင်ဒီမှာ half C1 ဘာဖြစ်သွားတာလဲ C2 ရဲ့နေရာမှာ half C1 ဆိုတာပြည့်မှာတွက်ပြခဲ့ပြီးပါပြီအဲ့ဒါပြီးနောက်က half Q1 ရဲ့နေရာမှာလဲ Q စားသွင်းလို့ minus half Q square divided by C1 ရမှာဖြစ်ပါတယ်သူတို့ရရင်သူ့ကိုရှင်းလိုက်ရင်ဘာပဲကြံလို့ဆိုရင် half Q square by C1 ပဲရလိမ့်သို့တော့ရှေ့ပေးထားချက်ရှေ့ဆုံးကိုပြန်ကြည့်ပါမူလရှိတဲ့ C1 ဒီ C ပါပဲလို့ပြောထားပါတယ်ဒါကြောင့်မို့လို့ C1 ရဲ့နေရာမှာအခု C ကိုဆက်ပြီးစားထိုးပါမယ်အဲ့လိုစားထိုးရင်
နောက်ပိတ်ဆုံးမှာ W2 minus W1 is equal to half Q square by C ဆိုတဲ့အဖြေလေးဆွဲခွာတဲ့အခါမှာလောက်ရမယ့်အလုပ်လေးကိုတွက်ယူရရှိမှာဖြစ်ပါတယ်အဲ့တော့ဒီကနေ့အတွက်ကတော့ဒီလောက်ပါပဲကျောင်းသားများအားလုံးပဲကျမ်းမာချမ်းသာကြပါစေ